MNS မှာကြိုးစားပါတယ်တစုံတရာကြိုးရှိမယ်ဆိုရင် subscribe လေးတစ်ချက်လောက်လုပ်ပေးပါကျေးဇူးတင်ပါတယ် Hello အဲ့ဒါကျွန်တော်တို့ဒီနေ့ကကျွန်တော်ဟိုနေ့ကကျွန်တော်တို့ download ဆွဲသွားရော account ဖွင့်လာတင်ပြီးသွားပြီเนาะဒါဆို account ဖွင့်ပြီးသွားဆိုရင်ကျွန်တော်တို့ဒီနေ့ဘာကြောင်းဆက်ပြောမလဲဆိုတော့ account ဖွင့်သွားတယ်ဒီ account ထဲမှာရှိကျွန်တော်ဒါလေးကိုဒီ account ထဲမှာကျွန်တော်လုပ်လို့ရတယ်တက်လုံးမယ်เนาะအဲ့ကျွန်တော်ဒီနေ့ကကျွန်တော် download အခုဆွဲမယ်ဘာဆွဲမလဲဆိုရင်ကျွန်တော် DEM file တစ် file DEM file ဆွဲမယ်ဒီမှာပြောချင်တာကိုလိုချင်တဲ့နေရာရှိရဆိုပေမဲ့လည်းသူ့ရဲ့ area ကြည်ကြဲဝန်းတစ်ခုလုံးသူက DEM file သူကအဲ့လိုပေးတယ်ပေါ့เนาะ okay ဒါဆိုရင်ဒီဘက်ပေါက်မှာနံပါတ်1 search file ရှိရ data set ရှိရ search criteria သွားမယ်เนาะ search criteria သွားမယ် search criteria သွားမယ်ဆိုရင်နံပါတ်1ဒီနေရာလေးမှာเนาะဒီနေရာလေးမှာ polygon circle define area ရှိရပါเนาะအဲ့ဒီအချိန်မှာဟုတ်ပြီကိုလိုချင်တဲ့နေရာကိုကိုမဘိန်းလုံးနဲ့အချုံချဲလုပ်လိုက်ကိုလိုချင်တဲ့ area လောက်ပေါ့เนาะကိုဒီနေရာ DEM file လိုချင်တဲ့ဒီ click တစ်ချက်ချဒီလိုလော်ဝါးလေးပေါ်နေเนาะပေါ်နေတဲ့တိုင်း click နှိပ်လိုက်ရတယ်။ဒီတိုင်း click တစ်ချက်ချလိုက်ကျွန်တော်လိုချင်တာဒီပေါက်စာလေးပဲတိုးတော်ညလဲနော်ဟိုဒီကောင်က data set အကြီးကြီးကိုဆိုပို့ download ဆွဲပေးတဲ့ပုံစံမျိုးသွားမှာပေါ့နော်ကျွန်တော်တို့အဲဆိုရင်ဒီမှာဒါလေးကိုအရင်ပြောမှဆိုတော့ဒီလိုပုံစံဝင်လောက်တာပဲเนาะဒါကိုတစ်ချက်ယူလိုက်တယ်ယူပြီးတဲ့ခါကျရင်ဒါပေမဲ့ data set ကိုသွားမယ်ကိုမကြရင်ပြန်ဖြတ်လို့ရတယ်ရွှေ့ခြင်းဒီနေရာနဲ့ပေါက်လေးနဲ့ရွှေ့လို့ရတယ်နော်ဒီက location တစ်ခုသတ်မှတ်ပြီးတဲ့ပုံစံမျိုးပါပဲเนาะအဲရပြီဆိုရင်ကျွန်တော်တို့က data set ကိုသွားမယ် data set ထဲမှာကတော့ပြောဆို SRTN မှာရှိတယ် digital elevation ထဲမှာ SRTN အမှာ 1 hours second global ဆိုတာလေးကျွန်တော်ရွေးလိုက်မယ်เนาะရွေးပြီးတော့ကျွန်တော်တို့က result ကိုတစ်ချက်နှိပ်ကြည့်လိုက်မယ်เนาะ create အပြီး result တစ်ချက်နှိပ်ကြည့်လိုက်ခဏစောင့်နေဟောဒါပေမဲ့သူဒီဘက်မှာ result နေနဲ့သူမပြလိုက်ဒီဘက်ပေါက်မှာ full brain လေးတစ်ချက်နှိပ်ကြည့်လိုက်သူဘယ်နာပေးလဲဆိုတာပေါ့နော်အကြီးဒီ area တစ်ခုလုံးသူပေးတယ်ပေါ့နော်ဒါဆိုရင်ဒီ area တစ်ခုလုံးကိုဘာဖြစ် download ဆွဲလိုက်မယ်ဆွဲတဲ့အခါကျတော့ဒီခုမှဒီ data နဲ့ပတ်သက်တဲ့ဟာဒီ file ဖိုင်ကိုစီမှာရသွားတဲ့ပုံစံပေါ့နော်နော်ပကိုးနဲ့တစ်ခွင်နဲ့ပတ်သက်တဲ့ဒီဟာလေးပေါ့နော် okay အဲဒါကျွန်တော်ဒါလေး download ဆွဲခြင်းနဲ့ဆိုရင်ဒီဘက်ဘေးမှာ download option ကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒီမှာသွားရှိတယ် download တယ်နော် 1 hours download ဟော data 28 megabyte တော့ရေးထားတယ်နော်20 geotiff file နဲ့ပဲရရှိတယ်အဲ့တော့ကျွန်တော်တို့ကအဆင်ပြေရတခု download ဆွဲလို့ရတယ်နော်အဲ့တော့ကျွန်တော်က geotiff နဲ့ဆွဲမယ်ဆိုလည်းရတယ် download geotiff နဲ့ download နှိပ်ချလိုက်မယ်နော်ဒီအောက်ဆုံးမှာ download ဆွဲတာရောနော် okay ဒါလေးအဲ့လိုတော့ဒါ download ဆွဲတာရသွားပြီအဲ့တော့ကျွန်တော်တို့ဒီမှာ download ဒီမှာပြီးသွားပြီပေါ့နော် download ပြီးသွားရင် exercise ဆက်လုပ်ကြည့်အောင် download တဲ့ဟာကိုကျွန်တော်တို့သွားကြည့်မယ်ဆိုရင်ဒီ download file ထဲမှာเนาะကျွန်တော်ဒီ computer ဘိုင် download ထဲမှာ 170เนาะဒီ file လေးကျွန်တော်တို့ရမယ်ပေါ့เนาะ tip file ဆိုရင်ကျွန်တော်ရမယ်ဟုတ်ပြီเนาะအဲ့ကောင်လေးကိုကျွန်တော်တို့က global mapper ဖွဲ့မယ်เนาะ file open data file နဲ့သွားလဲရတယ်เนาะအဲ့လိုသွားလဲရတယ်အဲ့လိုမသွားခြင်းဆိုလဲကိုယ့်အောင်ဆွဲထည့်လိုက်ပါเนาะဒီမှာ download ဒီ folder တွေကနေကျွန်တော်ကဒီထဲကိုဆွဲထည့်လိုက်မယ်ဒီလိုမျိုးလေးနောက်ဒီမှာ yes ဆိုရင် elevation data တဲ့เนาะ yes ပဲနေလိုက်မယ်เนาะ yes ဒါဆိုရင်ကျွန်တော်တို့ download ဆွဲထားခဲ့တဲ့เนาะပကူးတို့ area တွေနားမရှိတဲ့ဟာကိုကျွန်တော်တို့ရပြီပေါ့เนาะအဲ့လိုရပြီဆိုတဲ့အခါမှာတော့ကျွန်တော်တို့ဘာဆက်လုပ်မလဲနောက်တစ်ဆင့် DEM file ရပြီဆိုရင်ကျွန်တော်တို့ပုံမှန်လုပ်နေကြတော့ control ရစ်မယ်ပေါ့เนาะ creating control okay ဒါဆို control ရစ်မယ် control မြေခင်သင်ခန်းစာလေးတစ်ခုကဲဟုတ်ပြီကိုလိုချင်တဲ့အပိုင်းလေးကိုပဲကျွန်တော်တို့ဖြတ်ထုတ်မယ်နော်အဲ့တော့ဒီတော့ပါမယ့်ဟာတွေကအဲ့တော့ကျွန်တော်လိုချင်တဲ့ဘက်ကိုကျွန်တော်ဒီမှာ click လေးချလိုက်မယ်ဆွဲလိုက်မယ်ဒီဘိုင်းလေးပဲတေးသေးလေးပဲလုပ်မှာနော်အကြီးမလို့ okay ကျွန်တော်ဒီလောက်လေးပဲကျွန်တော်လိုချင်တယ်ဟုတ်ပြီနော်လောက်လေးပဲလိုချင်တယ်ဟော area ကြီးတဲ့ခါကျရင်เนาะကျွန်တော်တို့နည်းနည်းတော့ဖြစ်တာပေါ့နော်အဲ့နေရာလိုချင်တယ် right click ရပြီကျွန်တော်ဒီတိုင်းပဲ okay တက်တက်လိုက်မယ်ပြောချင်တာက area လေးတိတက်တစ်ခုကို area 2လေးနဲ့အရင်ဆွဲမယ်နံပါတ်1ပြီးရင် digitizer 2ခဲတယ်ဒီမှာ digitizer 2လေးရှိရအဲ့ဒီကောင်လေးနဲ့ဒီ line လို့ select တစ်ချက်ပေးလိုက်ပါဒီမှာ selection ဝင်သွားပြီเนาะဝင်သွားပြီဆိုရင်ကျွန်တော်တို့ကသူ့ကိုဘာလုပ်မလဲဆိုရင် copy ကူးမယ် control C ဆိုပြီး keyboard နှိပ်မယ်ကျွန်တော်တော့ဖြောက်ထားလို့မရပါဘူး control sorry အဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့ဖြတ်ထုတ်မယ်ဆိုရင် user ဆိုတော့ဒီကောင်လေးကိုကျွန်တော်လိုချင်တာဆိုတော့ကြောင့်မလို့
ဒီရှိရဲ့ layer ဒီ M70 ဆိုတဲ့ဒီ layer လေးအဲ့ layer ကိုသွားမယ် right click ပြီးရင် option တွေကိုသွားမယ် cropping ကိုသွားမယ် cropping မှာကျွန်တော်အရင် select ပေးထားရှင်เนาะ select ပေးရရเนาะ select မပေးလို့မရဘူးဘာလို့ select ပေးလဲဆိုတော့အဲ့လို select ပေးမှာဒီမှာ crop to currently selected polygon ဆိုတာလေးကျွန်တော်ရပါမယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါเนาะ crop လုပ်မယ် select current လုပ်ထားတဲ့ selection polygon ကို select crop လုပ်လို့ပြောတာပြီးရင် apply okay ဒါဆိုရင်ကျွန်တော်တို့ရဲ့ဘာရပြီလဲဆိုရင်ဒီမှာကျွန်တော်တို့လိုချင်တဲ့အပိုင်းလေးကျွန်တော်တို့ရပြီပေါ့နော်အဲ့ဒါရပြီဆိုရင်ကျွန်တော်တို့ဘာဆက်လုပ်လဲဟုတ်ဒါဒီလက်တွေ့လိုက်လို့ကြည့်လို့ရလုပ်လို့ရပါပေါ့နော်အဲ့တော့ဒီမှာ condo ရမယ် create condo ဆိုတော့ဒီမှာရှိတယ်ဒီပုံမှာ2ပါးလေးရှိရပေါ့နော်ဒါကိုတစ်ချက်နှိပ်လိုက်မယ် create condo interval ဘယ်လောက်နဲ့သွားမှာလဲဒီမှာ condo interval ပြောထားတာเนาะကျွန်တော်က50နဲ့သွားကြည့်မယ်เนาะအဲ့တော့ပြီးဒီမှာ generate spot elevation at minimum maximum elevation ဆိုတာအနည်းဆုံးနေရာနဲ့အမြင့်ဆုံးနေရာကိုတဲ့ထုတ်ပေးပါမယ် spot elevation နဲ့ပြပြရเนาะဒါလေးနှိပ်ထားလိုက်မယ်ဆိုတော့ဘယ်နေရာအမြင့်ဆုံးလဲဘယ်နေရာအနိမ့်ဆုံးလဲသိပါမယ်ပြီးရင် okay နှိပ်လိုက်မယ်ခဏစောင့်ပါ okay ဒါဆိုရင် control ပေါ်လာပြီအောက်က DEM file ကိုကျွန်တော်မီလေးခဏတစ်ချက်ပိတ်ကြည့်မယ်เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ DEM file လေးကနေပြီးတော့ပေးတဲ့ဟာရှိပြီပေါ့နော် line နဲ့ရပြီအဲ့တော့အမြင့်ဆုံး spot က489တဲ့ဒီနေရာမှာเนาะ489 meter triangle လေးနဲ့သူပြထားတယ်အနေဆုံးကတော့ဒီဘက်မှာပြထားတယ်489 meter အမြင့်ဆုံးအနေဆုံးကတော့41 meter ဒီဘက်အောက်ချမ်းပါပေါ့နော်41.23ခုဒါကကွန်တိုတွေကျွန်တော်တို့က50 interval သွားလို့ပေါ့နော်ကွန်တိုထပ်စိတ်လိုက်မယ်ဆိုရင်လည်းထပ်ထွက်လာအောင်ပါပေါ့နော်ဒါဆိုကျွန်တော်တို့ဘာရပြီလဲဆိုကျွန်တော်ကွန်တိုတွေရပြီပေါ့နော်နောက်ဆုံးဟုတ်ပြီဒါလည်းကွန်တိုဒီမှာရေးလို့ရမရလို့မရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကွန်တိုကျွန်တော်တို့ server 3ဒီမှာပဲရေးတာလေဟုတ်တယ်နော် okay အဲ့ဆိုတော့ကျွန်တော်တို့ဘာဆက်သွားမလဲဘာဆက်လုပ်ချင်လဲဆိုရင် okay နောက်တစ်ခုဆက်သွားမယ်ဘာလို့မလဲဆိုတော့ကျွန်တော်တို့ exercise တစ်ခါတစ်စက်တည်းသွားလိုက်တာပေါ့နော်သူ့ကိုကျွန်တော်တို့ condo ခဏဒါရေးလို့ရပြတာမိမိတ်လိုက်မယ်နော် DEM file ကိုပြန်ဖွင့်ထားမယ်အဲ့တော့ကျွန်တော်ရှင်းဗီဒီယိုတစ်ခေါက်ပြောခဲ့ဖို့တလို့ပဲ server 3ကိုကျွန်တော်သွားချင်တယ်ဒါဆိုကျွန်တော်ဘာစစ်ကမလဲကျွန်တော် UDN check မယ်ဒီမှာနော်ဒါ UDN check မယ်96 degree 16 minute တဲ့အောက်ညာဘက်အောက်တောင်ပါနော်96ကျော်သွားပြီ40ခုရွှေ့ပေးမယ်2 configure projection UDN 46လား40ခုလား96 degree စွန်းစွန်းကျော်ရဆိုတော့40ခုရွှေ့မယ် apply ကျွန်တော်တို့ okay နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ file ဒါ UDN ပြောင်းသွားပြီဒီကောင်လေးကဒါဆိုရင်ကျွန်တော်တို့ထည့်ချင်တဲ့ file CS နဲ့တခုစိလိုက်ပါနော် file export ထုတ်မှာပါ export အဲ့တော့သူထုတ်တဲ့ခါကျရင်သူက raster vector မှာတော့အပေါ် elevation grid format နဲ့သွားမယ်နော် elevation grid format တစ်ချက်ရွေးမယ်အဲ့တော့ဒီမှာပါရှိလဲ DEM ဟုတ်ပြီနော် DEM file ရှိတယ် geotick နဲ့စိတ်လဲစိလို့ရတယ်နော်တော့ထည့်လို့ရတယ်ကျွန်တော်ဒီ DEM နဲ့ကျွန်တော်သွားလိုက်မယ် okay နှိပ်လိုက်မယ်ဘာမှစိတ်မလဲ desktop မှာစိတ်မယ် okay တောင်းပြီဒါဆိုရင်ကျွန်တော်တို့ဘာမှစိတ်မလဲဆိုရင် desktop မှာစိတ်လိုက်မယ်နော်practical practical practical 1လို့ကျွန်တော်ပေးလိုက်မယ်နော်လက်တွေ့လို့ဆိုတော့1 practical 1 save desktop ပေါ်ပါပဲအဲ့တော့သူ export နဲ့တော့သွားနေတယ်ဒါဆိုရင်ကျွန်တော်ဘာရပြီလဲ desktop ပေါ်တစ်ချက်သွားကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဘယ်ဝိုင်းလဲဆိုရင် practical DEM ဒီ file လေးဒီမှာနော်ဒီမှာဒီ file လေးရပြီပေါ့နော်အဲ့ဒါလေးကျွန်တော်တို့ server 3ဖွင့်ပြီးတော့ set run မယ်ဆိုတော့ရပြီပေါ့နော် okay အဲ့ဒါဆိုရင်အားလုံးကျေးဇူးတင်ပါတယ်